မင်္ဂလာပါရှင်။ဒီဇင်ဘာလ4ရက်တနင်္လာနေ့ရွှေရံခွဲအထူးအခြားပြည်နယ်သတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မယ့်သတင်းကတော့မိုဆယ်ရှိတရုတ်မြန်မာနယ်စပ်ကိတ်တခုအားပုံမှန်အတန်းဖွင့်လှစ်ထားရှိဟုဆိုတဲ့သတင်းဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမိုဆယ်မြို့ရှိတရုတ်မြန်မာနယ်စပ်ကိတ်တခုအားဒီဇင်ဘာ3ရက်ကပုံမှန်တိုင်းဖွင့်လှစ်ထားရှိပြီးကုန်တင်ရင်များဖြတ်တန်းသွားလာလျက်ရှိကြောင်းမိုဆယ်မြို့ရှိဒေသခံများထံမှသိရပါတယ်။အဆိုပါနယ်စပ်ကိတ်တခုမှာနန်းတော်ဂိတ်အလဲပေါက်စင်ပြူဂိတ်နဲ့မဝင်းဂိတ်များဖြစ်ပြီးပြီးခဲ့တဲ့ရက်ပိုင်းတွင်တရုတ်နယ်စပ်တွင်စီးရီးလေးကျင်းမှုများပြုလုပ်နေခြင်းမြန်မာဗချမ်းတွင်တိုက်ပွဲဖြစ်ပွားမှုများပြင်းထန်နေခြင်းတို့ကြောင့်ရက်အကန့်အသတ်မရှိပိတ်မယ်လို့သတင်းများထွက်ပေါ်ခဲ့ပါတယ်။မူဆယ်နယ်စပ်ဂိတ်သုံးခုကိုတရုတ်ကပိတ်မယ်ဆိုတာလုံးဝမဟုတ်ပါဘူး။ပိတ်မယ်ဆိုတာလည်းမဖြစ်နိုင်ပါဘူး။ဘာကြောင့်လဲဆိုတော့လာရှိုမန္တလေးကားလမ်းကလည်းပိတ်ထားတော့ကုန်စည်စီးဆင်းမှုမရှိတော့ဘူး။ဒါကြောင့်တရုတ်ကဝင်လာတဲ့ဆက်သုံးစီနဲ့စားသောက်ကုန်တွေပဲအဓိကထားသုံးနေရတာ။ဒီဂိတ်တွေပိတ်လိုက်မယ်ဆိုရင်မူဆယ်မှာကုန်စည်နှုန်းတွေဘလောက်ထိဖြစ်သွားမယ်ဆိုတာမစင်စားရဘူးလို့မူဆယ်မြို့ရှိလူမှုကွန်ရက်အသင်းဥက္ကဋ္ဌဦးတောင်တင်ကပြောကြားကြောင်းသိရပါတယ်။ပြီးခဲ့တဲ့အောက်တိုဘာ29ရက်မှာစတင်ကရှမ်းပြည်နယ်မြောက်ပိုင်းတွင်တပ်မတော်နဲ့မြောက်ပိုင်းမဟာမိတ်သုံးဖွဲ့တို့တိုက်ပွဲဖြစ်ပွားမှုများပြင်းထန်နေပြီးမူဆယ်မြို့ဝန်ထမ်းများပိတ်ထားတဲ့အတွက်တရုတ်ဘက်မှဝင်တဲ့အခြေခံစားသောက်ကုန်များကိုစည်းကြီးပေးဝယ်နေရတယ်လို့မူဆယ်မြို့မှဒေသခံများထံမှသိရပါတယ်ရှင်။ဆလတ်တင်ဆက်မယ့်တင်ကတော့ကြံမြောမြို့နယ်အတွင်းတိုက်ပွဲများဆက်လက်ဖြစ်ပွားနေတဲ့အတွက်ဒေသခံ2000ကျော်စစ်ဘေးရှောင်နေရတဲ့တင်။မွန်ပြည်နယ်ကြံမြောမြို့နယ်အတွင်းတိုက်ပွဲများကြောင့်မေဂရိုကော်ဒွန်ကော်ပနော့ဝင်းငယ်6နှခွာတောင်ကလေးမက်ထရိုလာကဆိုင်ကြံတော်ထရန်ပေတီကုန်းမိသွေးကုန်းအပါအဝင်ကျေးရွာပေါင်း20ကျော်မှဒေသခံ2000ကျော်စစ်ဘေးတင်ရှောင်နေကြအောင်နဲ့စစ်ဘေးရှောင်များအတွက်အစားအစာလိုအပ်မှုများရှိနေကြောင်းစစ်ဘေးရှောင်များကိုကူညီပေးသူတို့ကပြကြတယ်လို့သိရပါတယ်ရှင်။ထမံတင်ဆက်မဲ့တဲ့တင်ကတော့မင်းပြမြို့မှစေကြီးနဲ့မြို့ပေါ်တို့တွင်ပြလဲစီကားနေတဲ့တဲ့တင်။ရခိုင်ပြည်နယ်မြောက်ခရိုင်မင်းပြမြို့တွင်ရခိုင်ရများကထိတွေ့မှုများကြောင့်လူအသွားလာနေပါခဲ့တော့လဲ။လက်ရှိတွင်မင်းပြမြို့နဲ့မြို့မှစေတို့မှာပြလဲစီကားစာပြုနေပြီဖြစ်ကြောင်းမင်းပြမြို့ဒေသခံများထံမှသိရပါတယ်။ဟုတ်တယ်ပြန်စီနေပါပြီ။ဟိုးရင်တော့ကလူတော့အလုံးစုံပြန်ဖွင့်တာမဟုတ်ဘူး။တချို့တော့ပြန်ဖွင့်နေဆိုင်ငယ်အများစုကတော့ပိတ်ထားစေပဲလို့မင်းပြမြို့ဒေသခံတူကဆိုပါတယ်မင်းပြမြို့သူမြို့သားများမြို့ပေါ်မှာရှောင်နေကြပြီးဌာနဆိုင်ရာရုံးများမှာမဖွင့်ပဲပိတ်ထားအကြောင်းကောလာဟလပြန်လည်နေတဲ့ပေါ်မြို့ကများပြန်လည်ဖြည့်ဆည်းထားခြင်းဖြစ်ပါတယ်မင်းပြမြို့တွင်ထိတွေ့မှုများကြောင့်ကြောက်လန့်ပြီးနေဘက်သူတိတ်ရှောင်နေသူတချို့ရှိခဲ့တော့လဲလက်ရှိမှာမင်းပြမြို့ပေါ်သူပြန်လည်ရောက်ရှိလာပြီဖြစ်ကြောင်းသိရပါတယ်ရှင်နောက်ထပ်တင်ဆက်မယ့်သတင်းကတော့လောက်ကိုင်းတွင်ပိတ်မိနေတဲ့မလေးရှားနိုင်ငံသားအများစုပါဝင်တဲ့အဖွဲ့နေရပြန်တဲ့သတင်းရှမ်းပြည်နယ်မြောက်ပိုင်းကိုကံကိုပိုင်းအုပ်ချုပ်ခွင့်ရဒေသလောက်ကိုင်းတိုက်ပွဲများကြောင့်ပိတ်မိနေတဲ့အင်ဒိုနီးရှားနိုင်ငံသားတအုပ်နဲ့မလေးရှားနိုင်ငံသားစုစုပေါင်း120တအုပ်ကိုဒီဇင်ဘာလ1ရက်ကအောင်မြင်စွာကယ်ထုတ်နိုင်ခဲ့ကနေရပြန်ခေါ်နိုင်ခဲ့ပြီဖြစ်ကြောင်းမလေးရှားသတင်းများအရသိရပါတယ်မြန်မာနိုင်ငံမြောက်ပိုင်းရှိအွန်လိုင်းကိုအသုံးပြုကလိမ့်လည်နေတဲ့အခိုင်များရဲ့လူကုန်ကူးခံခဲ့ရတဲ့အသက်20မှ50အတွင်းရှိအင်ဒိုနီးရှားနိုင်ငံသားတအုပ်အပါအဝင်မလေးရှားနိုင်ငံသား120တအုပ်ကိုတရုတ်နိုင်ငံကူမင်းမြို့မှအဲအာရှလေကြောင်းလိုင်းနဲ့အထူးလေယာဉ်တစ်စင်းဖြင့်မလေးရှားနိုင်ငံသို့ပြန်လည်ခေါ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရပါသည်။နှွေမာလာ32နှစ်ပိုင်းကတရုတ်မြန်မာနယ်စပ်တွင်နိုင်ငံပေါင်းစုံမှပူးပေါင်းဆောင်ရွက်မှုခွင့်ပြုချက်တို့ဖြင့်မြန်မာတရုတ်နယ်စပ်မှတစ်စင်းရန်ကုန်မြို့ရှိမလေးရှားတန်ယုံနဲ့ကူမင်းမြို့ရှိမလေးရှားကွန်ဆင်ဝေယုံတို့ကမလေးရှားနိုင်ငံသားများအိမ်ပြန်ပို့ရေးမစ်ရှင်ကိုလုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရပါသည်ရှင်။နောက်ဆုံးတင်ဆက်မယ့်သတင်းကတော့ရှမ်းရှိလွိုင်မွေရင်ချယ်ရီပန်းပွဲရကျင်းပမယ်ဆိုတဲ့သတင်းရှမ်းပြည်နယ်အရှေ့ပိုင်းရှိကျိုင်းတုံမြို့လွိုင်မွေဒေသမှာချယ်ရီပန်းပွဲတော်ကိုလာမယ့်2024ခုနှစ်ဇန်နဝါရီလအတွင်းမှာ9ရက်ကြာကျင်းပပြုလုပ်သွားမှာဖြစ်တယ်လို့ရှမ်းပြည်နယ်ဟိုတယ်နှင့်ခီးသွွားညွှန်ကြားမှုဦးစီးဌာနကနေသိရပါဗျ။လက်ရှိမှာပန်းပွင့်မှုစုံတဲ့အချိန်ကိုမှန်းရတာနဲ့ပန်းရည်ပွင့်တဲ့အနေထားပေါ်မူတည်ပြီးပြုလုပ်ရတာဖြစ်တဲ့အတွက်ပွဲတော်ကျင်းပမယ့်ရက်ကိုတော့တိတိကျကျမတက်မှတ်ရသေးပဲဇန်နဝါရီလဆန်းပိုင်းလောက်ကျင်းပသွားနိုင်မယ်ဆိုတာကိုပဲပြောလို့ရပါသေးတယ်လို့ဆိုပါရယ်ချယ်ရီပန်းပွဲတော်ကို2022ခုနှစ်ဇန်နဝါရီလမှာစတင်ကျင်းပပြုလုပ်ခဲ့တယ်လို့ဆိုပါရယ်အဲဒီနောက်2023ဇန်နဝါရီလမှာထပ်မံပြုလုပ်ခဲ့ပြီးလာမယ့်2024ခုနှစ်ဇန်နဝါရီလမှာလည်းကျင်းပသွားမှာဖြစ်တယ်လို့ဆိုပါရယ်လိုင်မွေဒေသဟာတောင်မော့စကန်မြို့လေးဖြစ်တယ်လို့တောင်ထိပ်မှာရေကန်လေးလေးရှိပြီးချယ်ရီပန်းမြင်လေးတွေနဲ့အင်မတန်လှပတဲ့နေရာဒေသလေးတစ်ခုဖြစ်တယ်လို့လည်းသိရပါဗျ။ဒီဒေသမှာခေတ်ဆက်ဆက်စီမံချက်နဲ့စပ်ပြုခဲ့တဲ့ချယ်ရီပင်တွေကလည်းရားနဲ့ချီပြီးရှိတာကြောင့်ချယ်ရီပန်းဝင်ချိန်ဆိုတတော်လုံးချယ်ရီပန်းတွေနဲ့လွှမ်းခြုံနေတတ်တယ်လို့ဆိုပါရယ်။ဒါ့အပြင်1990ပြည့်နှစ်ဝန်းကျင်လောက်ကချယ်ရီပင်900လောက်စပ်ပြုခဲ့ပြီး2020-2023ခုနှစ်တွေကလည်းချယ်ရီပင်900ခန့်ထပ်မံစပ်ပြုခဲ့တဲ့အတွက်
အခုလက်ရှိလွိုင်းမွေဒေတာမှာချိန်ပြင်းတထောင်ကျော်လောက်ရှိရလို့လည်းသိရပါဗျ။အရှေ့တောင်အာရှနိုင်ငံတွေမှာမြန်မာနိုင်ငံပါဝင်ဗီယက်နမ်နဲ့ထိုင်းနိုင်ငံတို့မှာချယ်ရီပန်းပွဲတော်တွေကျင်းပလေးရှိပြီးဂျပန်နိုင်ငံမှာလည်းချယ်ရီပင်တွေနဲ့ပတ်သက်ပြီးအမျက်တနှိုးထားလေးရှိတယ်လို့လည်းသိရပါဗျရှင်။ကျမတို့ရှင်ကုန်မီဒီယာကနေရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့သတင်းဖြစ်စဉ်များအပါအဝင်နိုင်ငံတော်ဝန်ရှိထူးခြားဖြစ်စဉ်များကိုအချိန်နဲ့တပြေးညီသိရှိနိုင်တဲ့ထုတ်လွှင့်ပေးလျက်ရှိပါတယ်။ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။